သူရေးတဲ့စာအုပ်တင်တဲ့ဗီဒီယိုတွေလည်းယုံကြကားမရှိလူတယောက်မှဖြစ်လာမယ်ဒုက္ခတွေကိုလည်းကြုံလာမှသိမပြောတာမားတဲ့ချင်ရင်မင်းလူတွေကိုအမှန်နဲ့ပဲပြောလောကမှာချစ်အောင်ဆောင်ပြီးဝိုင်းမိနေတဲ့အချက်တွေလည်းပေါ့ကိုယုံကြည်ချက်နဲ့ကိုဆက်လျှောက်ကိုလမ်းတွေကိုဖောက်လောကတဲ့ရောက်အပြင်းမန်းတဲ့နေကမြင်စမ်းနေလို့ချောက်သူချတော့ပေါ့ကိုမမကြီးရက်တီနိုင်အမဆိုတာမရှိငါတို့ပြောတဲ့ဂုံတွ
ူရီရဲ့မားတွေကိုမင်းအတန်နဲ့ပဲဖို့ချခဲ့တယ်လို့ငါလည်းငါကြိုက်တာလုံးမယ်အလုံးကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုစင်လာလို့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure they know that I will be la ငါဆိုင်ချောင်းမင်းတို့ကငါပင်းပြီးစကားချင်းမိကကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုစင်လာလို့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure they know that I will be la ငါဆိုင်ချောင်းမင်းတို့ကငါပင်းပြီးစကားချင်းမိကကိုဘွားနဲ့ကိုမင်းတို့နေကုန်ရုံးကနေကြတဲ့စာဝတ်နေရဲ့အလဟုသမ ्या ခုန်ကြီးသွားဆော်ပြီးတော့တာအမလို့နေသေးစီးတဲ့ပြိုင်ကားတွေနဲ့အစင်းတွေကြီးပြီးဓာတ်တွေလည်းမက်ကြီးလိုက်ရင်ချမ်းသာပြီးတော့ဝင်ဝင်ကောင်းအောင်စတာတွေပဲချက်ပထမယောက်လာပြင်းနေသွားကအိမ်နဲ့မင်းပြမလာတွေပဲတက်တင်ကြီးပြီးပြင်းလာတော့အိမ်မတယောက်နဲ့ကဗျာတွေပဲဖတ်ဒါကြောင့်ပဲရင်းနေကုန်ပြီအပြင်ထွက်တော့ရီးစားတွေထားဒီရွယ်နဲ့အိမ်အောင်ချပြီးခုချိန်မင်းတို့ကြီးပွားနေလားမိဘကအဟုတ်တယ်ကျွန်တော်ဘာလေးကတော့ပါတယ်ညောက်ပြင်းပြီးကစားဖို့အသေးစောင့်နေပေါ်တာတွေကသကလုံးနဲ့ပြီးပြီးအဟုတ်တယ်လေထဲမှာပဲပြောကြတယ်မြတကယ်ပြင်းမှာဖြစ်လာမဲ့လက်တွေဘွားကိုမြောက်ကနေလားစိုးစားပါမင်းဘွားကဆက်ပြီးဒီချိန်လို့ကြစဲမို့ဆက်ရှောင်မဲ့ခီးလမ်းမှာသင်္ကန်းသားတွေပို့ချခဲ့လို့စုံချမှာပြင်လို့မရမဲ့နောင်သားတွေနဲ့ချုပ်ကအဲ့ဒါလို့ဘာပြောပြောငါဘွားနဲ့ငါမင်းဘွားနဲ့မင်းကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုစင်လာတော့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure they know that I will be la ငါဆိုင်ချောင်းမင်းတို့ကငါပင်းပြီးစကားချင်းမိကကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုစင်လာတော့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure they know that I will be la ငါဆိုင်ချောင်းမင်းတို့ကငါပင်းပြီးစကားချင်းမိကကိုဘွားနဲ့ကိုအချိန်ကငါသက်ရှင်တာသူ့ရဲ့မျက်စိသမိတ်နဲ့ပဲဖုံးကိုတစ်ညလုံးကင်ထားမယ်သူ့ပသက်တွေပိတ်နေခဲ့လဲလက်လျှောက်ကသူ့ရင်းနဲ့ပဲလက်ပြောက်ကသူ့စိတ်နဲ့ပဲကိုကိုကိုပြန်မင်းကြည့်တယ်ဘာဖြစ်လို့အတန်တွေတိတ်နေခဲ့သလဲအဖြေကထွက်မလာပါဘူးကြောပြန်ရှက်စရာပါခုဒီကြောင့်ကိုမင်းသာသိရင်ငါကိုပြောမယ်မှတ်ပါလားကွာယူဘယ်နဲ့တုန်းကပြုံးပြပြီးညက်နေကြရင်မမြင်ကြအောင်စောင်းငါပဲပြည့်စီလာလို့ငါစိတ်ထဲမှာထင်းလျောင်ရောင်သူ့ကြောင့်မင်းအိမ်နဲ့ဖိုက်တာသူမသိခဲ့ရင်မင်းမလို့လုံးမလဲဒီသေးကနေ့ချင်းဘေးမှာသူမသိခဲ့ရင်မင်းမလို့လုံးမလဲတစ်နေ့လုံးချက်တဲ့စာတွေကအခုတော့ခေါင်းထဲမှာမရှိအတက်တွေဝါတော့အဟောင်းကမေးတဲ့အကြောင်းမင်းငါသိတစ်ချိန်ကတွေ့ကြုံမရှိလို့ငါလည်းမင်းလို့ဒါတွေမတွေ့ဘူးစာမွေးပဲကြခဲ့ရှိလို့သူမင်းညမှာလာမပြေပေးဘူးဒီကနေ့ကျအောင်အောင်မဲ့ပြီးငါဘွားကြီးဆိုးရွားခဲ့လို့သူဆိုတာသိရင်တယောက်တည်းအလုံးကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုစင်လာတော့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure they know that I will be la ငါဆိုင်ချောင်းမင်းတို့ကငါပင်းပြီးစကားချင်းမိကကိုဘွားနဲ့ကိုမင်းလည်းမင်းဘွားနဲ့မင်းလည်းမရှောက်ကိုဘွားနဲ့ကိုစင်လာတော့ကဲ့ရဲ့ချင်းကဲ့ရဲ့ပေါ့ကိုဘွားနဲ့ကို I'm sure they know that I will be la ငါဆိုင်ချောင်းမင်းတို့ကငါပင်းပြီးစကားချင်းမိကကိုဘွားနဲ့ကိုကိုဘွားနဲ့ကို